အားလုံးပဲမင်္ဂလာပါမြန်ခရစ်တိုရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်အကြောင်းရင်းပေါင်းစုံနဲ့ crypto ဈေးကွက်ရဲ့လာရမတင်မကျဖြစ်နေတဲ့သတင်းနဲ့အတူ Justice ဆန်နဲ့3 million နဲ့ချီသော Eigen များအကြောင်းကိုတင်ဆက်ပေးသွားကြပါမယ်ကျွန်တော်ကတော့စီစဉ်တင်ဆက်သူခုဖြစ်ပါတယ်ခင်ဗျာပထမတစ်ပေါ်အနေနဲ့အကြောင်းရင်းပေါင်းစုံနဲ့ crypto ဈေးကွက်ရဲ့လာရမတင်မကျဖြစ်နေတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ October ဆိုပြီးနာမည်ကြီးတဲ့ October ကတော့2024မှာတော့ October ဖြစ်နေပါပြီ။လာအစမှာတော့ဈေးတွေတက်ရှင်ရနေခဲ့ပေမဲ့ Israel ကိုပြစ်လွတ်လိုက်တဲ့ Iran ရဲ့ဒုံးကျည်တွေနဲ့အတူဈေးတွေလည်းတိုးဆင်းသွားခဲ့ပါတယ်။မကြာခင်မှာပဲဈေးတွေအနေငယ်ပြန်တက်ဆပြုခဲ့ပေမဲ့ crypto company 3 ခုနဲ့အတူဆက်လူပုဂ္ဂိုလ်တွေကို US SEC DOJ နဲ့ FBI တို့ကဖမ်းဆီးလိုက်တဲ့သတင်းအပါအဝင်အကြောင်းအရာတွေကြောင့်ဈေးတွေပြန်ကျနေပြန်ပါတယ်။တပတ်မကြာခင်မှာကျင်းပတော့မဲ့ US သမ္မတရွေးကောက်ပွဲကလည်း crypto ဝယ်မဲ့ရောင်းမဲ့သူတွေအတွက်စောင့်ကြည့်စရာတစ်ခုဖြစ်နေပါတယ်။တကယ်လို့ Trump အနိုင်ရသွားခဲ့ရင်တော့ crypto နဲ့ပတ်သက်တဲ့မူဝါဒတွေပြောင်းလဲသွားမှာဖြစ်လို့ဈေးတွေတက်ကောင်းတက်နိုင်ပေမဲ့ Harris အနိုင်ရခဲ့ရင်တော့လက်ရှိ Biden အစိုးရရဲ့မူအတိုင်းပဲဆက်သွားနိုင်ပါတယ်။ဒါအပြင် crypto ဈေးကွက်ထဲမှာမိကွိုင်းတွေအတော်များများကပဲကြီးစိုးထားပြီးဈေးအတက်ကိုလည်းမိကွိုင်းတွေကပဲဥဆောင်သွားလိမ့်မယ်လို့ကမ်းမှန်းချက်တွေထွက်ပေါ်နေပါတယ်။ဒါပေမဲ့ cryptocurrency တွေထဲမှာမိကွိုင်းတွေကပုံမှန်တက်ပို့ပြီးတော့အတက်ကျန်းအကျကျန်းတဲ့သဘောရှိတာကြောင့်ကိုယ်တိုင်လေးလာဆန်းစစ်သုံးသပ်ပြီးမှသာအယောင်းဝယ်လုပ်သင့်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ Justin Sun နဲ့3 million နဲ့ချီသော Eigen များအကြောင်းကိုတင်ဆက်ပေးကြပါမယ်။ Justin Sun တို့ကတော့ Eigen နဲ့ထောနေပါပြီ။မကြသေးခင်ကမှ Eigen 5.24 million $21.5 million တန်ဖိုးရှိတဲ့Eigen တွေကိုရခဲ့ပြီးတဲ့နောက်မှာတော့သူအကြံပေးလုပ်နေတဲ့ HTA Exchange ကနေထုတ်ရောင်းခဲ့ပြီးနောက်မှာအခုတခါ Binance တဲကို 3.62 million Eigen တွေ deposit တင်လိုက်ပြန်ပါပြီဒီ 3.62 million ကလည်းထုတ်ရောင်းမှုအတွက်ဖြစ်နိုင်ပြီးတော့ Eigen ရဲ့ဈေးကလည်းရောင်းအားတွေများနေတာကြောင့်ဈေးကျနေတယ်လို့ Eigen project ကလည်းဒီလိုထုတ်ရောင်းမှုကိစ္စတွေကြောင့်ဝေဖန်ခံနေရပါတယ်။ Justin Sun အပြင် Eigen Layer project မှာယင်းနှိမ့်မြုပ်နှံထားသူတွေကလည်း Eigen တွေကိုထုတ်ရောင်းနေကြတာကြောင့်Eigen Layer ဘက်ကနေစုံစမ်းစစ်ဆေးတာမျိုးတွေလုပ်နေရကြောင်းကြေညာထားပါတယ်။ဖြစ်နိုင်ခြေရှိတဲ့ပုံစံတစ်ခုကတော့ Eigen team ကယင်းနှိမ့်မြုပ်နှံသူတွေစီကို Eigen token တွေထုတ်ပေးထားပြီးတော့ထုတ်ရောင်းဝယ်ရှိတဲ့အချိန်မတိုင်ခင်ထုတ်မရောင်းပါဘူးဆိုတဲ့သဘောတူညီမှုတစ်ခုထားရှိပုံရပါတယ်။ဒါပေမဲ့အချို့ယင်းနှိမ့်မြုပ်နှံသူတွေကတော့ဒီအချိန်မတိုင်ခင်မှာခွင့်ပြုချက်မရှိဘဲထုတ်ရောင်းပြစ်နေတာကြောင့် Eigen team ဘက်ကနေစုံစမ်းစစ်ဆေးမှုတွေပြန်လုပ်နေရတာဖြစ်ပါတယ်။ဒီအတဲမှာမှ Justin Sun ကတော့လူမြင်သူမြင်ပေါ်ပေါ်တင်တင်ကိုထုတ်ရောင်းပစ်နေပြီးဝေဖန်သံတွေကိုလည်းသိဂရုမစိုက်ပုံရပါတယ်။ဟုတ်ကဲ့ပါဒါကတော့မြန်ခရစ်တိုရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။မိတ်ဆွေတို့မှာ cryptocurrency ဝယ်ရောင်းလုပ်ဖို့ Binance account တစ်ခုမရှိသေးဘူးဆိုရင် trading လုပ်တိုင်းမှာ fee discount ပြန်ရမယ်။အခုကိုအသုံးပြုပြီးတော့ account ဖွင့်နေပါတယ်။နားဆင်ပေးကြတဲ့သောသားရှင်များအားလုံး trade time မြတ်ကြပါစေခင်ဗျာ။